ဆရာအစ်စ်တယောက်ကအကြောင်းအရာအလုံးကိုလက်ခံပြီးတယ်ဆရာတွေမှာဖြစ်နေတတ်တာကတော်တယ်အကြောင်းသားလိမ္မာတယ်အကြောင်းသားကိုမှလက်ခံတတ်ကြပါတယ်အလုပ်ကောင်းကမလုပ်တဲ့သူခံရချင်မားနေတဲ့သူနဲ့သူတို့ကိုဒုက္ခပေးနေတဲ့သူတွေကိုတော့လက်မခံကြပါဘူးဆရာတယောက်ကိုကြီးမြတ်တဲ့ဂုဏ်ရရှိစေတာကတပည့်အလုံးကိုလက်ခံပေးနိုင်ခြင်းပဲဆိုတော့သူတို့မေ့နေကြပါတယ်တကယ်ဆိုခက်ခဲတဲ့ကြောင်းသားတွေနဲ့ဆက်ဆံထင်ကြမှန်မှုကတော့တကယ်ဆရာတယောက်ရဲ့အရည်တွေအမှန်ကိုဖော်ပြနိုင်တာပါကိုလိုချင်တဲ့ပုံစံကိုအလွယ်တကူလိုက်ပြောင်းပေးတဲ့ကြောင်းသားမျိုးနဲ့ဆက်ဆံရတာမျိုးကတော့တက်တာပါပေါ့သူတို့လိုချင်တဲ့လိုမဖြစ်လာတဲ့သူမျိုးသူတို့ကိုဒုက္ခပေးတဲ့သူမျိုးတွေနဲ့ဆက်ဆံရပြီဆိုတော့မှစီရတွေဟာအမုန်းတွေအညှို့တွေနဲ့ပါလားဆိုတာပေါ်လာတော့တာပဲရှင့်အနေနဲ့သူတို့လိုလူတွေကိုအမှားမတည်လို့ဝန်ခံလာစေပြီးသူတို့ကိုလက်ခံပေးနိုင်လို့စေရင်အပြုမှုတွေတကယ်ပြောင်းလာတာကိုရှင်မြင်ရပါလိမ့်မယ်ဒီစာလေးကစိတ်ကိုတည်ငြိမ်တော်မဟုတ်နှလုံးသားလေးရအောင်တည်ကြခြင်းတရှိစုတဲ့စာအုပ်ထဲမှာဖြစ်ပါလေဒီစာလေးကိုမိယာရဘီကရေးတာထားပြီးမောင်လင်းကဘာသာပြန်ဆိုထားတာဖြစ်ပါလေဒီစာလေးကစိတ်ကိုတင်ခြင်းသူမဟုတ်နှလုံးသားလေးရအောင်တင်ချခြင်းတိချီစုတ္တဟာစာအုပ်မှာဖြစ်ပါလေဒီစာလေးကိုမိယာရဘီကရေးတာထားပြီးမောင်လင်းကဘာသာပြန်ဆိုထားတာဖြစ်ပါလေ